Okay ကျွန်တော်ဒီနေ့ဗာလေးလုပ်ကြည့်မလဲဆိုလို့ရှိရင်ကျွန်တော်တို့ဒီနေ့ကကိုယ့်အတန်ကိုပေါ့နော်ကိုယ့်အတန်ကို instruments တစ်ခုအနေနဲ့ကျွန်တော်တို့ပြောင်းကြည့်မယ်နော်ဘယ်လိုပြောင်းကြည့်ရပါအဲ့ကောင်ကဗာလေးနဲ့ဆိုရင်ကျွန်တော်ရင်တော့ကျွန်တော်ပြောရဆို music music fy.lol ပေါ့နော်ကျွန်တော်ပြန်ဝင်ကြည့်လိုက်မယ်ဟောနော်ဒီမှာ music fy.lol နော်နေလိုက်မယ်အကောင့်မရှိသေးတဲ့ border ရအကောင့်ဖွင့်ပါနော်ကျွန်တော်အကောင့်ရှိပြီးသားဆိုတော့တန်ပြီးတော့ကျွန်တော်တို့ဝင်လိုက်ရင်စင်ပြေမှာဖြစ်ပါတယ်နိုင်သိမ့်မကောင်းကြာ okay အဲ့ဆိုရင်ပြီးသွားလို့ရှိရင်ကျွန်တော်တို့ create ကျွန်တော်နှိပ်လိုက်မယ်ကျွန်တော် instruments ပေါ့နော် instruments ကိုကျွန်တော်ရွေးလိုက်မယ်ရွေးပြီးသွားလို့ရှိရင်ကျွန်တော်အတန်တစ်ခုကိုကျွန်တော်ထည့်ကြည့်မယ်ဗျာနော်ကျွန်တော်အတန်တစ်ခုကိုကျွန်တော်ထည့်ကြည့်မယ်ဆိုတော့ကျွန်တော်ဒီတိုင်းပဲအခုကျွန်တော် laptop နဲ့ကျွန်တော်ပြောနေကျွန်တော် laptop အတန်နဲ့ပဲကျွန်တော် record လေးတစ်ခုကျွန်တော်လုပ်ကြည့်လိုက်မယ်ဒါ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 နားထောင်ကြည့်အောင်ဒါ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 โอเคအဲ့ဒါဝင်ရလားမလဲဝင်ပါပါโอเคအဲ့ကောင်ကိုကျွန်တော် instruments တခုရွေးလိုက်မယ်နော်စမ်းကြည့်ရပါဗျာမှာ guitar လေးကျွန်တော်ရွေးကြည့်လိုက်မယ် extracting audio sample ဘာသာနေထွက်လာမှာမသိဒါ advanced setting ထဲမှာလည်းကျွန်တော်တို့ကဒီမှာ page တွေပါပြောင်းလို့ရမယ်ဗျာနော်နေ့ line သိမ့်မကောင်းလားနည်းနည်းလေးကြာ okay ရပြီနော်အားကြည့်အောင်အမှန်တော့မသိဘူးနော်နောက်တစ်ခုကျွန်တော်နောက်တစ်မျိုးပြောင်းကြည့်ရတာ electric guitar acoustic guitar violin saxophone bass banjo saxophone ပြောင်းကြည့်မယ်သူကခုနကကျွန်တော်ပြောသလိုပဲเนาะအရင်တော့ကျွန်တော်ပြောသလိုပဲဒီမှာเนาะဘယ်လောက်ကြံသေးလဲဆိုလို့ရှိရင်เนาะကျွန်တော်ခုနကတခုပြောင်းလိုက်တဲ့ကြောင့်14ဖြစ်သွားတယ်15ပဲရမယ်ဗျာเนาะ15ပဲရမယ်အခု14ဖြစ်သွားပြီဒါကတော့ free plan ပေါ့ဗျာဒီမှာဟိုကိုကကြိုက်လို့ရှိရင်တော့လည်းဝယ်သုံးပေါ့เนาะကျွန်တော်တို့ကတော့ plan free plan ပဲကောင်းပါတယ် okay play ကြည့်အောင်အဲ့လိုပေါ့နော်နောက်တစ်ခုအတန်လေးကျွန်တော်လုပ်ကြည့်အောင်အဲ့ကျွန်တော်ခုနက guitar တန်လောက်ထားတယ်ပြန်ဖွင့်ကြည့်မယ်ဆက်စုပ်ပုံးတန်ဆက်စုပ်ပုံးတန်ပုံမိုက်နော်နည်းနည်းလေးဟိုဖြစ်တယ်တော်ပြီကွာ okay upload more ဒီကောင်ဖြတ်လိုက်တော့ပဲကြားလို့နော်နောက် beatbox လေးကျွန်တော်စမ်းပြီးတော့ click ကြည့်မယ်โอเคအဲ့ကောင်ကိုကျွန်တော်တို့ပြောင်းကြည့်မယ် drum ပါလားမသိ drum ပါကတော့ break beat ကဲadvanced setting နော်ရတော့မရဘူးပေါ့ဗျာမ page တွေပါပြောင်းခြင်းလည်းပြောင်းအဓိကတော့နောက်မှာ noise တွေပါလို့ကျွန်တော်ဒီ microphone ဒီ laptop ရဲ့ microphone နဲ့ပဲပြောလိုက်တာဗျာအခုတလား laptop ရဲ့ဒီ on board ရဲ့ mic နဲ့ပဲကျွန်တော်ဖွင့်ပြီးပြောလိုက်တာအဲ့တော့ကျွန်တော်နောက်မှာ noise တွေပါတယ်လို့ကျွန်တော်အဲ့အနောက်က noise လေးတန်းလေးကိုပါသူက drum ပြောင်းထားတဲ့သဘော
ယ်လိုပဲပြော icon လေးကိုကျွန်တော်ယူထားလိုက်မယ် download ချပြီးတော့ icon လေးနဲ့ကျွန်တော်တို့တီးလုံးလေးတစ်လုံးလောက်တော့စမ်းပြီးတော့လုပ်ပြီးနောက်ပိုင်းကျရင်ကျွန်တော်တစ်ချက်ပြင်ကြည့်ပြီ okay ဒါကတော့ကျွန်တော်တို့ဒီမှာ instrument ဆိုကျွန်တော်တို့အတန်တွေကို instrument လူတန် vocal ကနေပြီး instrument ဘယ်လိုပြောင်းမလဲဆိုတော့ဟောဖြစ်ပါတယ်ဒါမဲ့တော့ကျွန်တော်ဒီမှာစနစ်ပဲကျွန်တော်34 55 3ခုတရက်မှာ daily မှာ15ကတော့ပြောင်းလို့ရမယ်ဗျာနော် okay ဒါပါပဲ